ကျွန်တော်ဒီနေ့အတွက်တယောစာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ဒီတယောစာလေးကိုရေးသားထားသူကတော့ဆရာယာဟုပဲဖြစ်ပါတယ်တယောစာလေးကိုရွတ်ဖတ်ခွင့်ပြုပါရန်ဆရာယာဟုကိုကျွန်တော်ဒီနေရာကနေပြီးတော့ပဲလေးလေးဆဆနဲ့ခွင့်တောင်းအပ်ပါတယ်ခင်ဗျကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်ရင်းပြည်ပမှာချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းကြမှာကြောက်ပါစေဗျာအကြီးတော်ဘုံအောင်ကိုအောင်ရမည်ရိုးရရရေတက်ကိုတွေးပြက်သွားစေတဲ့မဲလုံးအချိန်ကမနဲ့ရောင်နီဆထွက်ခါလာပင်လေပြင်းမှတက်ခတ်လာတော့လေနူအေးလေးနဲ့အတူစစ်ရည်ရင်မှုပရာဆွတ်တယောက်တင်မောကုန်းဘတ်ပေါ်လန်းရှောင်ရင်ဟိုးရှိခလန်းလန်းကဗမာရေပိုင်နဲ့ရှိရာပင်လေပြင်းကြီးစီတို့လန့်ကြည့်ကအမျိုးအမည်မသိသောခံစားမှုတစ်ခုကိုရင်ဘတ်ထဲကခံစားလိုက်မိတယ်အော်ဘာလိုလိုနဲ့ဗမာပြည်ကြီးမှတောင်ဂျန်ရယ်ငပုအာနာတင်လိုက်တာအတော်ကြာနေပြီပဲအင်းတို့တန်းပြင်းနေတော့တိတ်တော့မကွာလာပါဘူးဗမာတမိုင်းနဲ့ယူရီးယားတမိုင်းနှစ်နိုင်ငံတမိုင်းချောင်းကိုငယ်စဉ်ကတည်းကစိတ်ဝင်တစားနဲ့လေ့လာခဲ့တဲ့ရေရင်မှုပရာဆွတ်တယောက်ဗမာပြည်ရဲ့လက်ရှိဖြစ်ပျက်နေတဲ့သတင်းတွေကိုနေ့စဉ်စောင့်ကြည့်လေ့လာပြီးယူရီးယားဗမာရေပိုင်နဲ့တလျှောက်ရေပြင်လုံကြုံရေးကိုယူနေရင်းအခုလိုရောက်တက်ရာရာတွေကိုတွေးနေမိတယ်ထိုအချိန်မှာပဲမိမိတို့စစ်ရင်ရင်ဤရေဒါပေါ်တွင်ဗမာရေပိုင်တဲ့အတွင်းမှာအမျိုးအမည်မသိတဲ့ရေရင်တစ်ခုဤပုံမှန်မဟုတ်သည့်လှုပ်ရှားမှုတစ်ခုကိုတွေ့ကြောင်းထိုလှုပ်ရှားမှုကယူရီးယားရေပိုင်တဲ့အတွင်းသို့ဥတီ၍ခုံမောင်းလာကြောင်းအာဟုအရာရှိမှစစ်ရင်ရင်မှုပရာဆွတ်ထံကိုအကြောင်းကြားလာ၏ချက်ချင်းဆိုသလိုရေရင်မှုပရာဆွတ်တယောက်အာဟုနှင့်ချိတ်ဆက်ခါပွိုင်မက်ဘေဘီတရင်ပြန်ပို့ဖို့ကိုအမိန့်ပေးလိုက်တယ်စိတ်ခံစားမှုနဲ့အတွေ့အကြုံများအရမကြမီထူးခြားမှုတစ်ခုခုနဲ့ကြုံရပြီးထိတ်တိတ်ရင်ဆိုင်တိုက်ပွဲတစ်ခုကြုံရတော့မယ်ဆိုတာကိုပရာဆွတ်တယောက်မသိစိတ်ကအလိုလိုခံစားနေမိတယ်အော်တိုပွိုင်မက်ဘေဘီထူးခြားဖြစ်စဉ်အကုန်လုံးကိုစောင့်ကြည့်ပြီးသတင်းပို့ပါ GO အော်ဂတ်စတန်ပိုင်းရေရင်မှုပရာဆွတ်ဤပြတ်သားလာတော့မိန်ပေးတဲ့အဆုံးမှာရေရင်မော်ရှိအလွာတီးတီးမှစစ်တီတွေအကုန်လုံးမိမိနဲ့သက်ဆိုင်ရာနေရာမှာကြည်ထိုးမောင်းတင်စသည့်အတီးတီးသောအဆင့်များကိုလှုပ်ဆောင်ပြီးရန်သူကိုတိုက်ခတ်ရန်အသည့်နေရာယူထားလိုက်ကြပြီဖြစ်သည်ပြင့်မှတ်ဒီဂရီဘလောက်ကွာဝေးဘဏ္ဍမန်ရေပြင်ပြင့်မှတ်ဘလောက်နှင့်တစ်ဖက်ကစစ်ရေရင်အမြန်နှုံးကိုတွက်ချက်ပြီးအာဟုဤသတင်းပို့ချက်များအတိုင်းပရာဆုတ်ဤစစ်တီများမှာပြင့်မှတ်ကိုပြစ်ခတ်ဖို့ရေရင်မော်ရှိအမြောက်များကိုအနှိမ့်အမြင့်ပြောင်းလဲပြင်ဆင်ရင်းပရာရော့စီမပြက်မိန်ကိုနာခံရန်အသင့်ဆောင်နေကြသည်ပရာဆော့ကတော့အာအိုဤသတင်းပေးပို့ချက်များကိုနားထောင်ရင်းမှန်ဘလူးဖြင့်ရန်သူပြက်မှတ်ရှိရာကိုတစ်ချက်ကြည့်လိုက်မိတယ်ခပ်ပြပြသာမြင်ရတဲ့အနေအထားတစ်ခုမှာသူတို့စီဥတီပြီးလာနေတဲ့အမျိုးအမည်မသိသောမဲမဲတရံနှင့်အရာတစ်ခုထို့အရာကဘာများဖြစ်မည်နည်းအရင်ဆုံးပရာဆော့ကောင်းတဲ့ဖြတ်ခနဲပေါ်လာတာကမကြာသေးမီကာလတစ်ခုမှာဗမာရေတပ်ကဝယ်ယူလိုက်တဲ့အီချိုကန်ဒီ Made in Bollywood ရဲ့အတောင့်လိုက်ခြင်းရေမြုပ်တင်မောမင်းရဲ့တင်ခသူဒါဆိုသေးကြပြီဒင်းတို့တွေငါတို့ရေပိုင်တဲ့ထဲကိုကျူးကျော်လာတာပဲဒီအချိန်မှာပဲရေရင်မှုပရာဆွတ်တယောက်သူ့စစ်တီတွေကိုပြတ်သားလာတဲ့အမိန့်တစ်ခုကိုပေးလိုက်တယ်အခုချီးကပ်လာတော့ရေရင်က General ငပုကို Bollywood ကချင်းထည့်လိုက်တဲ့ရင်မြုပ်တင်မောမင်းရဲ့တင်ခသူပဲဖြစ်လိမ့်မယ်ဒါကြောင့်ရေရင်အမြောက်တပ်ဖွဲ့များနားထောင်ပါရန်သူရေရင်ဘက်ကစတင်ပစ်ခတ်မှုပြုလုပ်လာပါကငါမိန်လုံးဝမဆောင်နဲ့မိကုံရန်ကုံကြည်ကုံနဲ့ထီပစ်ခတ်ဖို့ပြင်ဆင်ပါခံအားလုံးဖူးဖန်ရဖြစ်အောင်လုပ်ပြီးပစ်ဖို့အသင့်ပြင်မယ် GO ဒီလိုနဲ့တဖြည်းဖြည်းရန်သူတင်မောကရုပ်လုံးပေါ်လာပြီးတိုက်ခတ်ရန်အသင့်ပြင်ထားသောပရာဆုတ်ဤတင်မောတစ်စီးလုံးရှိစစ်တီများမှာအကြံတန်ကြရလောက်အောင်တိတ်ဆိတ်စွာပင်ရန်သူဤလှောက်ရှားမှုကို
上进的家庭。这千万位阿五个人浪不了。爷爷没看见啊，可惜嘛，面临下来人都也没有这么好老婆。阿五也的人被迫结账，把老师这样满不留片看烂烂嘛，也无人帮你到。阿牛米么地慢慢嘟嘟压起锅，对着俺太急来的。我的怕阿个八级龙哈，不得着比几年哦，慢不溜个说比，得着特级来的。哈，还讲瑞，没弄瞄准清场了，故意插人。不然手艺没将战皮转得上皮，在官文某边的家里是地瑞工龙，把来哈手皮撇公家的。啊，苦阿罗这个拉你了，人都也也没有怎么，没人等看都毛不挂，嗯。当手把肉，不然手艺是地瑞有点对别高明。第二秒米么地的妹妹下级说了个八级多，不然手这要搞了都是地瑞个表来表，本来那个满不溜片地道特别急来的。地家话比，他喊阿罗听的路爸妈比个也没有这么么好富说了。嗯，当手阿里妹妹都住几个八荣爷爷母。那男人他们将我弟弟比，咱那人个不把个流氓的面我弟弟的不拉说的要个，我听他们妈不说言，俺里没有你们弟弟妹妹的说啦，咱那人个不也的呗，少买两枚便宜没？好吧嘞，但手机呢，咱别哥哥来弄帮比，啊，大美人判瓜说的没什么，长脚身比也判看了眼的没弄过，啊，别羡慕本来的也差比苗来家为美。啊，特别呢，梅龙钓竿哦，俺们队伍也雇了点熟的人呢。本来人嘛，咱那个头那老母逼，都骗妹妹表表几个，骗不让唐逼，没得对俺纠察员也雇你见面批八了的。下午，啊，大美人判瓜熟的小外吃，得要上上班的个，这那也吃的嘛，小茶碗的面。